ပါဒနာတော်နှစ်2952ခုနှစ်ကောစာတက္ကရာ1352ခုနှစ်သရင်ကျော်လာပြီကျော်နှစ်ရက်သမရပုရမြို့ခြေစွရရှင်အက္ကမပါဏိတမဂုတ်ဆရာတော်ဖျားကြီးဤခန္ဓာဝန်6သောနှစ် အထိတ်အမှတ်58နှစ်မြောက်ရွှေတုအကျိုးပူဇော်ပွဲနှင့်ဆင်းကျင်းပပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းအနားဝယ်ဆရာတော်ဖျားကြီးအားပူဇော်သောအဖြစ်ဟောကြားအပ်သောလက်တွေ့ဘဝနှင့်ဒုက္ခသမုဒယအကြောင်းတရားဒေသနာတော် ဒီကနေ့ညတော်သဘင်ခန္ဓာကိုရှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုပြုကာတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါကောတိဟိပိယပမေယံကာလံကရုံတော်တိတုကရာနိ ခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည် ကပ္ပကောတိဟိပိဂရေကဘာအရေးအတွက်အသင်္ချာတို့ဖြင့်တော်လဲအပ္ပမေယံရေတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးကအတိတုကရာနိဥ္စာအသက်ခြင်းလဲအင်္ဂါ မေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ညင်းဤဟုချက်တိထားဘွယ်ငါးသွဲအစုအလုံးခဲရင်တော်မူတော့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကိုအထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမြေလုံးအသက်ဆုံးတည်းရဲ့နှလုံးစေဝံကိုရောဤပင်မင်းသို့ကတော်ဘဝတဏ္ဍာန်ချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည် မဟာကရုဏိကတ္တတတဝါမြရင်ဝဲသားကဲ့သို့တနာချေခင်မဟာကရုဏာရှင်ဖြစ်တော်မူသောတန်တနာတသဝိနိယများစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတအကုန်ပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြုတ်မံကိုလျော၍ ကရောယောကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မဲ့သွေဖြစ်ပါစေတည်းလက်တွေ့ဘဝနှင့်ဒုက္ခသမုဒယဘုန်းကြီးတို့တွေအားလုံးဟာ ဘဝတစ်ခုကိုရထားကြပြီလူဘဝကိုရထားကြပြီဒီနေ့လက်တွေ့ဘဝမှာဘာလို့ဖြစ်နေတယ်လဲလို့နေ့စဉ်လဲဘဝမှာဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်နဲ့ကြည့်မယ်ဆိုလို့ရှိရင်ဒုက္ခဖြစ်စရာအကြောင်းတရားတွေဖြစ်နေတာပိုပြီးတော့များနေပါလေ ဒါကြောင့်မို့လက်တွေ့ဘဝနဲ့ဒုက္ခသမုဒယဆိုတာမြတ်စွာဘုရားကတန်ရုပ်ပါဠိတော်မှာဒုက္ခသမုဒယတုတ်ဆိုတာဟောထားတာရှိတယ်အဲ့ဒီတုတ်တန်ကိုအခြေခံပြီးတော့ဟောကြားမှာဖြစ်တယ်။ကြောင်းကျိုးဆက်ဆက်ပြီးဘဝတစ်ခုရထားတဲ့အခါမှာဒုက္ခတွေဖြစ်နေတယ်ဆိုတာကိုယ့်ကိုယ်ဒုက္ခဖြစ်မှန်းသိဖို့အမတန်မှအရေးကြီးတယ်ပေါ့ ဘာဖြစ်လို့ရုံးဆိုရင်ဒုက္ခကိုဒုက္ခမှမသိဘူးလို့ဆိုလို့ရှိရင်ဒါအမှန်မသိခြင်းတစ်ခုပဲပေါ့အဲ့ဒါလို့အမှန်မသိဘူးဆိုတာအမှားကိုသိနေတယ်ဘယ်လိုအမှားသိလဲ
dukkha phit ni da ko dukkha phit ni de lo thin ni da ga ama ko ti ni da a lo lo ama ko ti ni de so lo shin aman yak aw pyin ma ma la ma pyin mu no ama ko ma de lo ti ma aman so ra pyin nai ne de da jaw mo myet so pyan ho de tya do ri de ma chang chu sat sat pi lo myet so pyan thu ro thot dan ni ma ho de Eri chong yu sasa biro hori su re teme. Yaso biaga, prisa tamok bangu, tiga tabiro hori. Eri prisa tamok bangu, tiga tabiro hori asoro. Prisa tamok bangu, pate biro, sakalongli na longu, shenle biro ti ong, sheuzan mataja bolu at. Padesa tamupada sore sagalauye, padesa tamupanna sore sagalauye. Padesa tamupada sura bhagavyora donso. Padesa sura achaundaya dakugu, a swear bubi, a me bubi. Tamupada achaundaya dakugu, tolo de achaundaya halo tilo solore. Era padesa tamupada sura sagalonga achaundaya go yinyone. So baso aweza jaung tinkara phitde lo sura niya ma aweza ha le tu ma saya achaung shi de aweza di tu saya achaung go ami pyu pi de kha ma tinkara lo sura achaundaya go phit paw se de da go so lo da padesa tamupada sura adeibai ga Aweza sura achaundaya di tukurai nga acha achaundaku mi piu piro ma chudia u tolo nai ne. Sura bura miyaswaye hojare diare ma achaundaya tata sura lema shivu chudia tata sura lema shivu. Achaunde achuha pian lambiro pieni de tidwogo nale volo. Pane upa ma durong solo shen loka ma chi ta ami lu pyo jare ta ami lu pyo lu shen apyan lan thau sa bi ro kho ra ta go thau bi ro ami lu di lu pyo ra tu ma le ami ma shi u la ma shi ba eri tu ami go thau sa me so yin tu ga tami be phit me tami be phit de Ero ame sura dufeta pshanai maamula. E tuye ame u thao yin duwa tami, tuye ta u thao lo shen ame. Dilu achaune achodiyare ha. Pawajiwa sasa bira pshipo nire sura da bodiya go nale vulu atipo. Ve ya ve pshipi achaune ya di saya achaune kuhu ame piu bira ma. Nauta achodiya raku tolo nai ne de. Anabha soya ma tolo nai mu. Eri dhebe gu phobya ra miyasa bhya ga. Padesa tamupada sa. Padesa sura achha achaunta ku gu mi bhyu bhiro tamupada phipo se da de achaundaya ha de. Nauta ka padesa tamupanna lo sura haja ra bahu bhya ra ra soya. Achaunta kuhu ami piu piro phippo la de achodiyya de. Tule ami ma piu vene ma phyanai mu. Padesa achaunta kuhu ami piro ma achodiyya kuhu a phyanai ne. Dajamu achyaya phyan piyo me soye. Padesa tamupada sura achaundaya. Padesa tamupanna sura achodiyya lo. Dalo maya. Eram yaswa bhiya tongere disakalong na kuhu. Bhāgu sanchin bhiro dhongera lehlo sūlūshī. Padesa tamupanna sūre sakalauye sanchin bhek shīre. Eri sakalauungu adesa tamupanna lo khore. Adesa sūra bhāgu ma maswe mībhene tūpṣi chinlu tamupanna pṣilāre. Dhamesa ajivāra. Achaundaya dhikhu ammi mabhi vene tūpṣi chinlu pṣilāra sūre. Adhebhya gu phobhyare sakalonga adhesa tamupanna lo khore. Erom yasobhya diyaro ma adhesa tamupanna so masivu padhesa tamupanna ve shire. Pabhyalo le so yin
ဖြစ်ပေါ်လာတဲ့အရာမှန်သမျှတွေအကြောင်းကိုဆွဲမိပြီးတော့ဖြစ်တယ်တဲ့အဲ့ဒီပရိသတ်သမုပ္ပါဒ်ကိုပဲသာသနာတော်မှာဒီမျိုးမျိုးနဲ့ဖွင့်လေကြတယ်ဘုရားဆရာတော်ဘုရားကြီးရဲ့ကျေးဇူးကြောင့်ပရိသတ်သမုပ္ပါဒ်ဟာတော်တော်များများလူတွေနားလေကြနားလေကြအဲ့တော့ပရိသတ်သမုပ္ပါဒ်နဲ့ပတ်သက်လာပြီးတော့ ဒီယသဗျာကကိစ္ဆနာကုဋ္ဌတုတ်မှာမစ္စိမပတိပဒါဆိုတာပရိသတ်သမုပ္ပါဒ်နဲ့အလယ်လန်းကသွားတယ်လို့ပြောတယ်အလယ်လန်းကသွားတယ်ပရိသတ်သမုပ္ပါဒ်ကိုခေါ်တာဟာမစ္စိမပတိပဒါကိုခေါ်တာပဲအလယ်လန်းဆိုတော့ဟိုဘက်လန်းနဲ့ဒီဘက်လန်းနှစ်လန်းရှိရအောင်မယ် အဲ့တော့ဟိုဘက်လမ်းနဲ့ဒီဘက်လမ်းဆိုတာဘာလို့ဆိုရင်အကြောင်းကင်းပြီးတော့ထာဝရမြဲတယ်ဆိုတဲ့တတ္တတဒိဋ္ဌိအယူဆွဲရတစ်ခုအဲ့ဒါကလမ်းစဉ်တစ်ခုအေးဖြစ်ပေါ်လာတဲ့အရာတစ်ခုဟာထာဝရပြတ်သွားတယ်ပြတ်ဆဲသွားတယ်လို့ပြောတဲ့ဥစ္စေတဒိဋ္ဌိကတစ်ခုအဲ့ဒီတတ္တတဥစ္စေတာလို့ဆိုတဲ့ထာဝရတည်ရှိခြင်းထာဝရမတည်ရှိခြင်းဆိုတဲ့ဒီသဘာဝနှစ်ခုကို မြတ်စွာဘုရားကမြင်းပယ်ပြီးတော့ထိုနှစ်ခုကိုဘယ်ဟာမှလက်မခံဘဲနဲ့အကြောင်းရှိရင်အကျိုးဖြစ်တယ်ဆိုတော့ပရိသတ်သမုပ္ပါဒ်ကိုမြတ်စွာဘုရားအလယ်လန်းဟောတယ်လို့သူတို့ပြောတာเนาะမြတ်စွာဘုရားပရိသတ်သမုပ္ပါဒ်ကိုဟောတဲ့အခါမှာမူလေးလေးချက်ချထားတာရှိတယ်မူလေးချက်ချတယ်အဲ့ဒီမူလေးချက်လေးကိုသိထားပါ မူလေးချက်ကဘာလို့ဆိုရင်ဒါရှိလို့ဟိုဟာရှိရတယ်ဟောဆိုလိုတာကအကြောင်းရှိလို့အကျိုးရှိရအိမတမိန်တတိဣဒံဟောတိတဲ့ဒါရှိနေဟိုဟာရှိမှာပဲဒါမူတည်ပဲဒီအကြောင်းတရားရှိနေမယ်ဆိုရင်ဟိုအကျိုးတရားရှိမယ်နောက်တစ်ခုကဣမတ္တဥပါဒာဣဒံဥပ္ပစ္စတိဒါဖြစ်လို့ဟိုဟာဖြစ်ရတယ် ဆိုပါတော့အခုဒီမှာတရားစင်မီထွန်းထားတယ်တရားစင်မီရှိလို့အလင်းရောင်စွာရှိတယ်အကယ်၍တရားစင်မီမရှိဘူးဆိုရင်အလင်းရောင်ရှိပါမလားမရှိပါဘူးမရှိဘူးဩပရိသတ်သမုပ္ပါဒ်ဆိုတာလည်းဒီလိုပဲအဝိဇ္ဇာရှိလို့သင်္ခါရဆိုတာရှိရတယ်သင်္ခါရရှိရင်ဝိညာဉ်ရှိမယ်ဟောဒီလိုအကြောင်းအကျိုးဆက်လာတဲ့သဘောကိုပြောတာနော်ဒါဖြစ်လို့ဟိုဟာဖြစ်ရတယ်လို့ဆိုတာ ဒီလျှက်စင်မီဖြစ်လာခြင်းကြောင့်အလင်းရောင်ဟာဖြစ်ပေါ်လာတယ်အကယ်၍လျှက်စင်မီမဖြစ်တော့မရှိဘူးဆိုရင်အလင်းရောင်လည်းဖြစ်လာမှာမဟုတ်ဘူးနေရှိလို့အလင်းရောင်နေထွက်လို့အလင်းရောင်ရတယ်ဆိုလို့ရှိရင်လေနေရှိလို့အလင်းရောင်ရှိတယ်နေမရှိရင်အလင်းရောင်မရှိဘူးဟောနေဝင်သွားရင်အလင်းရောင်ရှိဘူးဆိုတော့ဒါပေါ်ပြပရိသတ်သမုပ္ပါဒ်ကိုနားလည်ဖို့ရဒါအကြောင်းနဲ့အကျိုးဆိုတာဒီလိုဆက်ဆက် နောက်တစ်ခါနောက်နှစ်ချက်ကဘာလို့ဆိုဣမတ္တမေအတ္တတိဣဒံနာဟောတိတယ်ဒါမရှိရင်ဟိုဟာမရှိဘူးတရားစစ်မရှိရင်အလင်းရောင်မရှိဘူးဟောတယ်လို့ပြောတာနေမရှိရင်အလင်းရောင်မရှိဘူးဒါမရှိရင်ဟိုဟာမရှိဘူးဣမတ္တနေရောဓာဣဒံနေရောစတိဒါချုပ်ငိမ့်သွားရင်ဟိုဟာချုပ်ငိမ့်တယ်ဆိုလိုတာက အဝိဇ္ဇာချုပ်ငိမ့်သွားလို့ရှိရင်သင်္ခါရလည်းချုပ်ငိမ့်သွားမယ်အဲ့တော့ဘုန်းကြီးတို့တွေဒါကိုနားလည်နေခြင်းအဖြစ်အကြောင်းရှိလို့အကျိုးရှိနေတာဆိုတာသဘောပေါက်ဖို့လိုအပ်တယ်ပေါ့အဲ့တော့နေစဉ်တဲ့ဘဝမှာကိုလုံးနေတဲ့အကြောင်းတရားတွေကဘာအကြောင်းတရားတွေလဲလို့သိဖို့မလိုဘူးလားသိပါရဲ့ဗျာအဲ့ဒါမသိလို့ရှိရင်ကိုလုံးနေတဲ့အကြောင်းတရားတွေကထုတ်လို့မဲ့အကျိုးတရားကိုသိနိုင်ပါမလား ဒါလုံနေရင်ဒီအကျိုးဖြစ်လာမယ်ဆိုတာဟာအကြောင်းနဲ့အကျိုးခွဲခွဲခြားခြားသိဖို့လိုအပ်တယ်ပေါ့အဲ့ဒီပရိသတ်သမုပ္ပါဒ်ကိုပဲမစ္စိမပတိပဒါဆိုပြီးတော့ဟိုအိန္ဒိယနိုင်ငံမှာဖီလိုဆိုဖီဆိုတဲ့နာမည်နဲ့သူကတော့မတ္တယာမိကဖီလိုဆိုဖီဆိုပြီးတော့အလယ်လန်းပေါ့အလယ်လန်းနဲ့ ပရိသတ်သမုပ္ပါဒ်ကိုဥတီပြီးတော့ရေးသွားတဲ့ချန္တကျန်ရှိတယ်။
Madhyamika Karika. Madhyamika Karika Sura, Bisimika Karika. Lelanga Dware Sure, Tabe. Eri Lelanga Dware Sure, Chango Yere Bogua. Nagasuna lo corre. Nagajuna Sure, Pony the Bayer. Eri Pony the Bayera. But they sent the Mopa Gudua. Shimbi the Pure Kama Dua. ပါနဲ့ပြောလဲလို့ဆိုလို့ရှင်။တားနဲ့အဖလိုပဲတဲ့။တားရှိမှအဖေလိုခေါ်လို့ရတာ။အဖေရှိမှလည်းတားလိုခေါ်လို့ရ။ဟုတ်ကဲ့လား။နှစ်ခုရှိမှယက်တီလို့ရ။ဆိုလိုတာကကြည့်အဝိဇ္ဇာမရှိဘဲနဲ့သင်္ခါရမရှိနိုင်ဘူး။သင်္ခါရမရှိဘဲနဲ့လည်းအဝိဇ္ဇာမရှိနိုင်ဘူး။ ตาโกท้าวซะพี่รออภิโกขอราอภิโกท้าวซะพี่รอตาโลขอราโตตัวดิโลရှင်းเนี่ยดิโลရှင်းอยู่ในมกะกูเอริจังอ่ะตัวดายาเลตติโลขอดายาเลตติสรอาลุงกูยิ้นเจ็ดทุบยิ้นเจ็ดทุบไปมั้ยลูกตัวอภิไม่ทุบหน่อยอภิไม่ทุบได้ผีทุบได้จังหมอตัวปริศาโตบักกูไปเปล่าเลยสอ เบอะยามะไม่ရှိဘူးလို့သူကဒီလိုဆိုတယ်เบอะยามะไม่ရှိဘူးဆိုတာအရာအလုံးဟာ၃ညအလုံးစိတ်၃နေတယ်တပ်ပံ၃ညဆိုတော့စကလုံးကို၃နေသူကအလုံးဟာ၃ညပဲဘာမှမရှိဘူးဘာဖြစ်လို့တော့ဆိုရင်အကြောင်းမရှိရင်အကျိုးလည်းရည်တည်ခွင့်မရှိဘူးအကျိုးမရှိရင်အကြောင်းအနေနဲ့လည်းရည်တည်ခွင့်မရှိဘူးလို့သူကဒီလိုရေးထားတယ်ဒါဘာကိုရေးတာတော့ဆို ပရိသတ်ဘုပ္ပကိုရေးတယ်ဒီတိဗေကလည်းသူကအပြန်အလှန်မိခိုးနေတဲ့သဘောကိုပြောပြတာနော်အဲ့တော့အပြန်အလှန်မိခိုးနေတဲ့သဘောကိုဘုန်းကြီးတို့တွေရှင်းရှင်းလင်းလင်းနားလည်ဖို့လိုအပ်တယ်တဲ့မြတ်စွာဘုရားကခေါ်တဲ့တရားတွေရဲ့အနှစ်သာရကိုကြည့်မယ်ဆိုလို့ရှင်ဘုရားဟောတဲ့တရားရဲ့အနှစ်သာရအကြောင်းနဲ့အကျိုးပဲ ဖျားဟောရင်အကြောင်းနဲ့အကျိုးဒီနှစ်ခုကိုပဲဟောတယ်ဒါကြောင့်မို့အနုရာဒသုံးပါမြတ်စွာဘုရားကဘာဟောလဲဆိုရင်ဒုက္ခနဲ့ဒုက္ခသမုဒိယဒီနှမျိုးပဲဟောတယ်တဲ့ခန္ဓာ၅ပါးဟာဒုက္ခဘာဖြစ်လို့ဒုက္ခလို့ခန္ဓာ၅ပါးကိုပြောတော့ဆိုဖြစ်ပြမှုကအမြဲတမ်းနှိမ့်ဆက်နေလို့အမြဲတမ်းဒုက္ခပေးနေတာဖြစ်ပြီးပြည့်နေတဲ့အရာကြီးကအမြဲတမ်းဒုက္ခပေးနေလို့ဒုက္ခလို့ပြော အဲ့ဒီတော့ခါပြောတာမဟုတ်ဘူးတဘာဝတရားတစ်ခုကယက်ထားလို့မရအောင်ပြောင်းလဲနေတယ်ကဲဒီပြန်မကြည့်နဲ့ဘုန်းကြီးတို့ခန္ဓာကိုယ်ပဲကြည့်သာဝရပြောင်းလဲနေတယ်ဆိုတာကိုယ်ကမသိဘူးတတိပဋ္ဌာန်ရဲ့မသိဘူးမြည်ရည်ကိုသွားကြည့်လိုက်မြည်ရည်ကစီးနေတာဖြစ်တဲ့အတွက်ကြောင့် ပြောင်းလဲနေတယ်ဆိုတဲ့သဘောကိုရိပ်စားမိနိုင်တယ်ဘာလို့လဲဆိုစီးသွားတာကိုမြင်ရလို့အကယ်၍စီးသွားတာကိုမမြင်ဘူးဆိုလို့ရှိရင်ဒီရေပဲလို့ထင်မနေဘူးလားမြင်ပါဗျာမြင်ထဲမှာပန်းလေးတစ်ခွင်ချကြည့်လိုက်လို့ရှိရင်ကိုချတဲ့နေရာမှာပန်းလေးမရှိတော့ဘူးညောသွားတယ်အဲ့ဒီမြည်ရည်သည်ထာဝရစီးပြီးသို့တော်နောက်ထပ်လာတဲ့ဟာကလည်းရေပဲဆိုတော့ကွက်ပြတ်ချမ်းသာမှုကိုမသိနိုင်ဘူး အဲ့ဒါလိုပဲဘုန်းကြီးတို့တွေရဲ့ခန္ဓာကိုယ်ဟာလေအဲဒီတောင်ကြီးကလေးဘွားကလူရယ်လို့ဖြစ်လာတဲ့အချိန်ကစပြီးဒီယုံတရားတွေနန္တရားတွေဆိုတာအမြဲတမ်းပြောင်းနေတယ်အမြဲတမ်းပြောင်းနေလို့တစ်နှစ်သားကနေဆယ်နှစ်သားကြတော့ကွဲပြားချမ်းသာမှုရှိလား၁၀နှစ်သားကနေအနည်း၂၀ဆိုကွဲပြားချမ်းသာမှုရှိလား20 40 60 ကျတော့ပို့ပြီးတော့ကွဲပြားချမ်းသာမှုမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီကွဲပြားချမ်းသာမှုဒီဝုန်းကနဲ့ပြောင်းသွားတာလားသို့မဟုတ်တဖြည်းဖြည်းပြောင်းနေတာလားရှိပါရဲ့ဗျာအေးတေချာစဉ်းစားကြည့်အကယ်၍သာခွန်ကြီးတို့တွေမိခင်ဝမ်းကကျွတ်လာတဲ့ကလေးလေးအရွယ်ဆိုလို့ရှိရင်မြေရန်နုပြိုနေမှာပဲယုတ်ခန္ဓာကိုယ်ကြီးလည်းကြီးလာစရာအကြောင်းမရှိဘူး ဟုတ်ကဲ့လားအဲ့တော့တဖြည်းဖြည်းရင်ရင်ပြီးတော့အိုးအိုးလာတဲ့သဘောဟာ
thawara piang ni de ya de khu phit de so da amadan ma thin sha de ai lu piang ne niya ma le be akang bet ko piang na la so lo ma hou bu aso bet ko piang de di bian ma ji ne pan min le de bin ko ji pan min le de bin a phu le ga ni pi lo de phi phi de ni bi de ni piang la lai da naw ja lo apwen ga le phit la ni chin phit twa da ma hou bu တရပီတရတဏှာယီပီတဏှာပြောင်းလာနောက်ဆုံးကြတော့ပွင့်လာပြီးတဲ့အခါမှာဒီပန်းပွင့်ပန်းပွင့်လေးဟာညှို့ပြီးနောက်ဆုံးဟာကြွေကြသွားတဲ့အနေထားမျိုးရောက်လာလူရဲ့ယုံနာခန္ဓာတွေကလည်းပဲအဲ့ဒီသဘောပဲပေါ့အဲ့တော့ထာဝရပြောင်းနေတာဖြစ်တော့ကြောင့်ဒါကြီးကကျင့်သက်เสียမကောင်းလို့ဒုက္ခလို့မြတ်စွာဘုရားပြောတာ အေးအရာထဲမှာတော့ပဲဆက်မရှိလို့ဒုက္ခလို့ညည်တာစားစရာမရှိလို့ဒုက္ခလို့ညည်တာခေါင်းကိုက်လို့ဒုက္ခလို့ညည်တာအဲ့ဒါကိုပြောတာမဟုတ်ဘူးနော်ဖြစ်ပြမှုကအမြဲတမ်းလွှမ်းခြုံထားလို့စိတ်ပြည့်စရာကြီးပဲဟောအဲ့ဒီဒုက္ခရဲ့ဒါဖြင့်ဒီဒုက္ခကိုဘယ်သူကဖြစ်အောင်လုပ်နေတာတုံးဆိုဒုက္ခသမုဒယအဲ့တော့လောကကြီးမှာကြည့်လိုက်မယ်ဆိုလို့ရှင် ဒုက္ခသမုဒယကအကြောင်းကိုပြောပြီးတော့ဒုက္ခကအကျိုးကိုပြောလိုက်တာပဲအဲ့ဒါလို့ပြောတဲ့အခါမှာဘာနဲ့မြတ်စွာဘုရားပြောတော့ဆိုသစ္စာလေးပါးဟောတဲ့အခါမှာဒုက္ခနဲ့ဒုက္ခသမုဒယလို့ဒီနာမည်နဲ့ဟောလိုက်တယ်အဲ့ဒါကိုပဲအကျယ်ချဲလိုက်တဲ့အခါကျတော့ပရိစ္ဆာသမုပ္ပါဒ်ဖြစ်လာတယ်သစ္စာလေးပါးကိုအကျယ်ချဲတော့ပရိစ္ဆာသမုပ္ပါဒ်ပဲ အဝိဇ္ဇာပစ္စယသင်္ခါရဆိုတာအဝိဇ္ဇာပစ္စယကတမှုရယသင်္ခါရကဒုက္ခသင်္ခါရပစ္စယဝိညာဏလို့ပြောတဲ့အခါကျတော့သင်္ခါရကတမှုရယဝိညာဏကဒုက္ခဟောဒီလိုမသွားဘူးလားဟုတ်ပါဘူးဟောအကြောင်းနဲ့အကျိုးအကြောင်းနဲ့အကျိုးအဲ့ဒီမှာစဉ်းစားကြည့်အကြောင်းကြီးတသက်လည်းမရှိဘူးအကျိုးကြီးလည်းတသက်မရှိဘူးအဲ ပရိသတ်သောဘတ်တင်တဲ့လူတွေကထင်ကောင်းထင်လိမ့်မယ်အဝိဇ္ဇာမှာအကြောင်းမရှိဘူးလို့ထင်ကောင်းထင်လိမ့်မယ်အဝိဇ္ဇာမှာလည်းအကြောင်းရှိတယ်အဝိဇ္ဇာအကြောင်းကိုတော့မြတ်စွာဘုရားကအာတဝါလို့ဒီလိုပြောတာနော်ဝိညာဉ်ပပတ်ဆိုတာလို့ဖြစ်နေတာအကြောင်းအကျိုးတွေဟာဆက်ဆက်ပြီးတော့နေတာအကြောင်းမရှိဘဲနဲ့ဘယ်အရာမှမဖြစ်ဘူးပရိသတ်သောဘတ်မြတ်စွာဘုရားဟောတယ်အဲ့ဒီပရိသတ်သောဘတ်ကို
ပေါင်းကြည့်လိုက်တဲ့အခါကျတော့အကြောင်းနဲ့အကျိုးကိုခေါ်တဲ့ဒေသနာတော်ဟာသစ္စာဒေသနာရဲ့တပည့်ဆက်ကြမှာဟောထားတဲ့အဓိကသစ္စာဒေသနာရဲ့နောက်ပြီးတော့ပဋိစ္စသမုပ္ပါဒ်ရဲ့နောက်ပြီးတဲ့အခါကျတော့ပဋ္ဌာန်းရဲ့ဟောအကြောင်းနဲ့အကျိုးတွေကိုခေါ်တာအားကြီးပဲအကုန်လုံးလောကကူကအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတာဆိုတာကိုသဘောကျဖို့လိုအပ်တယ်ပေါ့ အကြောင်းတရားကမကောင်းဘူးဆိုလို့ရှိရင်မကောင်းတဲ့အကျိုးတရားတွေဖြစ်နေမှာပဲအကြောင်းတရားကကောင်းတယ်ဆိုတဲ့အကြောင်းတရားရှိအောင်ကောင်းကျိုးချမ်းသာဆိုတာဘယ်ရာမှခိုင်မြဲတာမရှိဘူးတဲ့ဒါကြောင့်ဝိမျက်စပြဒုက္ခဆိုတဲ့နာမည်နဲ့ဟောထားတာเนาะအဲ့တော့ပရိသတ်သောဥပ္ပတ်ကိုခေါ်တဲ့အခါမှာအကြံဉာဏ်လေးပြောကိုယ်ဘဝလေးကိုကိုယ်စားလို့မတွေးနဲ့လက်တွေ့စားဟပ်ပြီးတော့ကြည့် ဘုန်းကြီးတို့ဘဝစလာတာကိုပြန်ကြည့်လိုက်ကိုမသိနိုင်တဲ့ဘဝတစ်ခုမှာကိုမသိနိုင်တဲ့ဘဝတစ်ခုမှာအမှန်ကိုမသိသည့်အတွက်ကြောင့်လုံးမိလို့ရတယ်လုံးတယ်အမှန်မသိတာကအဝိဇ္ဇာလုံးမိလို့ရလုံးတာကသင်္ခါရဟောအမှန်မသိဘူးဆိုတော့ကောင်းတာလဲလုံးမိခြင်းမိမယ်ဆိုးတာလဲလုံးမိခြင်းမိ အဝိဇ္ဇာမကင်းသေးသည့်အတွက်ကြောင့်လုံးမိလို့ရလုံးတယ်ဆိုတဲ့သင်္ခါရဖြစ်မလာဘူးလားဖြစ်ပါဗျာအေးသင်္ခါရဆိုတာအကျိုးတရားကိုထုတ်လုပ်နိုင်တဲ့ကံအရာဖြစ်လာသည့်အတွက်ကြောင့်အဲ့ဒီအဝိဇ္ဇာဆိုတာကကိလေသာသင်္ခါရဆိုတာကံကံနဲ့ကိလေသာနှစ်ခုပေါင်းစပ်ပြီးတော့အကျိုးကိုထုတ်တာအဲ့တော့အတိတ်ဘဝက ကံနဲ့ကိလေသာဒီအဝိဇ္ဇာနဲ့သင်္ခါရလို့ဒီလိုမှတ်ရအောင်ဘယ်ခါပဲဖြစ်ဖြစ်ကံတစ်ခုတည်းနဲ့အကျိုးမထုတ်လို့ဘူး
လူတွေကကံလို့သာပြောနေကြတာကံတစ်ခုတည်းနဲ့မထုံနဲ့ဥပမာပါနဲ့တူတော့ဆိုရင်မျိုးစေ့ကလေးဟာရေနဲ့မြေနဲ့မထိပဲနဲ့မျိုးစေ့ကအပင်ပေါက်ပါမလားပါပါဘုရားသူ့မှာအကူအညီလိုသေးတယ်ကံလေးကမျိုးစေ့နဲ့အလားသဏ္ဍာန်တူတယ်မြေနဲ့ရေနဲ့ကကိလေသာနဲ့တူတယ်အော်မျိုးစေ့လေးဟာမြေရေနဲ့ပေါင်းစပ်မှာအပင်ပေါက်တယ်လို့ပဲ ကံတရားဟာလည်းပဲကိလေသာနဲ့ပေါင်းစပ်မှာအကျိုးတရားကိုထုတ်လုံးနိုင်တယ်အဲ့ဒီသဘောကိုပရိသတ်သဘောပါမှာကြည့်မြတ်စွာဘုရားကတော့ငဲတဲ့ဘဝကတို့အမှန်မသိသည့်အတွက်ကြောင့်လုံးမိလောက်ရတယ်လောက်လာခဲ့တယ်အဲ့ဒီလောက်လာခဲ့သည့်အတွက်ကြောင့်ဒီဘဝမှာဝိညာဉ်လုခေါ်တဲ့ပရိသတ်တွေစိတ်ကလေးဖြစ်လာဩအရဇကားနဲ့ပြောမယ်ဆိုရင်အမေဝမ်းနဲ့ရောက်လာခဲ့ကြဝိညာဉ်လေးရောက် အဲ့ဒီဝိညာဉ်စိတ်လေးရောက်လာလိုက်တာနဲ့တပြိုင်နက်ဝိညာဏပစ္စယနာမရူပံဟောနာနေရုပ်တွေပါမလားဟုတ်လားပါပါဘုရားအေးအဲ့ဒီနာနေရုပ်တွေကကြီးထွားလာတဲ့အခါကျတော့ဘာတွေပါလာတော့ဆိုလို့ရှိရင်အော်ဂန်လို့ဆိုတဲ့အာယုန်နဲ့ဆက်သွယ်မဲ့အရာတွေပေါ်လာတယ်မျက်စိပါလာတယ်နားပါလာတယ်နှာခေါင်းပါလာတယ်လျှာပါလာတယ်ကိုယ်ပါလာတယ်စိတ်ပါလာအော်အဲ့ဒါတွေပါလာတာဒါ နာမရူပပစ္စယသလာယတနာလို့ပြောတာစဉ်းစားကြည့်မျက်စိမပါဘူးဆိုရင်ပြင်ပကအာယုံကိုမမြင်နိုင်ဘူးနားမပါဘူးဆိုလို့ရှင်လည်းပြင်ပကအတန်ကိုမကြားနိုင်ဘူးနှာခေါင်းမပါဘူးဆိုလို့ရှင်လည်းအနံ့မရနိုင်ဘူးလျှာမပါဘူးဆိုလို့ရှင်လည်းအရသာမသိနိုင်ဘူးခန္ဓာကိုယ်မပါဘူးဆိုလို့ရှင်လည်းထိတယ်အာယုံကိုမသိနိုင်ဘူးစိတ်မပါဘူးဆိုလို့ရှင်လည်းအတွေးအာယုံတွေမရနိုင်ဘူး ဟောလူတွေမှာမျက်စိနာနာလျှာကိုစိတ်လို့ခေါ်တဲ့အာရဏ၆ပါးဝင်းမလာဘူးလားဟောလူဘွားဆိုတာကြည့်နော်လူဘွားရလာတဲ့အခါမှာဝိညာဉ်လို့ဆိုတဲ့သရေစိတ်အဲ့ဒီသရေစိတ်လေးကိုမိပြီးပြီးတော့နာနဲ့ရုပ်တွေကြီးထွားလာတယ်နာနဲ့ရုပ်တွေကြီးထွားလာတဲ့အခါမှာဘာတွေပါလာတော့ဆိုမျက်စိနာနာလျှာကိုစိတ်ဆိုတဲ့အာရဏ၆ပါးပါလာအဲ့ဒီအာရဏ၆ပါးပါလာတဲ့အခါကျဘာဖြစ်တုံဆိုရင် ပြင်ပအာယုန်နေနဲ့ဆက်သွဲလာတယ်တယ်လီဖုန်းရှိတော့တယ်လီဖုန်းနဲ့ဆက်တာပေါ့အဲ့ဒါလည်းပဲမျက်စိရှိတော့ကြည့်စရာအာယုန်နေမြင်တယ်ဟောအဲ့ဒါကိုပြောတာတော့ဆိုရင်သလာရဏပစ္စယဖတ်တော်လို့ပြောတာပြင်ပဟာတွေနဲ့ဆက်သွဲမရပေဘူးလားဆက်သွဲရတာဟာဖတ်တာဆက်သွဲရလာတဲ့အခါမှာကောင်းတဲ့ဆိုးတဲ့ဆိုတဲ့အတွေ့အကြုံတွေပေါ်မလာဘူးလားပေါ်ပါတယ်ခင်ဗျာအဲ့ဒီပေါ်လာတာကဝေဒနာလို့
ဟောကြိုက်တယ်ဆိုတော့တဏှာမဖြစ်ပြီဘူးလားဖြစ်ပါပြီဗျာဖြစ်လာရင်သူကအဲ့ဒီနာရင်ယတ္တလာဆိုမရက်ဘူးဆွဲလန်းလာတယ်စိတ်ထဲမှာဆွဲလန်းလာတဲ့အခါဘာလုပ်လဲလို့ဆိုလို့ရှိရင်ဘဝတစ်ခုတိဆောက်ဖို့ရကြိုးစားလာပြန်တယ်ဥပါရဏပစ္စယဘဝဝေဒနာပစ္စယတဏှာပစ္စယဥပါရဏပစ္စယဘဝဆိုပြီးတော့ဘဝတစ်ခုတိဆောက်ဘဝရှိလာပြီဆိုရင်ဘဝပစ္စယဇာတိဆိုတဲ့မွေးဖွားမှုတစ်ခါလ
chen ne te chen ma la ve bu la sa di pe sa sa ra ma ra na di cha re ma ba ri la o ma le lo so yin e ko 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 yoga phet lo so yin ya de ko pisi song song lo so yin ya de song song do me a ne tha chi lo so yin ya de so de to ka ta ta mi twe mi da su twe so yin ya de so de to ka to ka ko ma thain nai lo shin ngo ya de pri dewa Kanago yes, see a moody, say yes, see a moody, dokane, domnada. E, say it, come, lure, say tema, can be in bido, draw that threat. The Jamulo de Cho go, go that day long, draw that threat. Ubaya, come in la re, Kajano, Makana, no, draw that threat. No? Get erari or Pimala, Ula, Pilla, Talubuago, theo for Gila Lucien. Poyo did we a boa. When you know that I don't know how that we don't have so be to lose some that about what they have it when you know that I don't know how that we don't know but then I was in the now but I'm but what Peter now said to my sardines Ramarana that took out if you need a mola any the wall of yes of the other king Goramyaka took out the booty at those or not what are I see it and I go for you to do it Shows up, Madaja, eh? Let me, Pawama,
dukkha tamuri ya beluri phin ni de le kai phoyi lo de rue lu bwa yau la lo yauti nan ni ne chi thwa la bi phoyi lo tanama ba ri shi lo so yau ne nan na khu shi de yau nan so ra ji khana ko ji yauk khana ko ji shi de ha la pi lo ati sait shi de bodhi in mind bo ati sait ne mind so re ati sait ne body so re yauk khana ko ji na khu shi de